ကျွန်တော်တို့ချင်းကောင်းရင်ကတ်နေတာဒီမြန်မာနေရနမည်ပြောရင်ဟိုဖြစ်မှာလို့အာမိမထမိန်ခွင်းလုံးချွတ်တယ်ယောက်ျားလည်းထမိန်ခွင်းလုံးချွတ်တယ်အဲ့ဒီလိုမိုးနေရိုက်မိုးချိုးရအဲ့ဒီမှာကြီးကအိမ်တော်ပြုတ်ကျင်နေဆိုရင်စိတ်ကိုကျွန်တော်မတွေးတော့ဘာလို့အိမ်တော်ကြီးတခုဟာဘယ်သူ့ကိုမေးမေးတရားမှာ90ရာခိုင်နှုန်းကအိမ်တော်မပြုတ်နေလို့ပဲပြောမှာအဲ့ကျွန်တော်ဒီစကားပြောလိုက်ရင်အောက်မှာပြောမယ်မင်းဖောက်မမီတက်အလုံးမဟုတ်ပါဘူးကွာမင်းကလည်းငါတို့အိမ်တော်ကြီးတာရပါတယ်မင်းမသိရင်လာမပြောပါနဲ့ဒါမှအဲ့ဒါတဆရာကလူလူတွေပြောတာကျွန်တော်မတာရဘူးလို့ပြောတာမဟုတ်တာရပါတယ်ဒါမှဘတုပဲမေးလိုက်မေးလိုက်အိမ်တော်မပြုတ်နေတော့ကောင်းလေအမေနင်တို့အိမ်တော်ကြောက်ဝင်သိပါလိမ့်မယ်ဒါလည်းကမို့ကျွန်တော်လည်းပုထုဇဉ်လူသားပဲလေနော်ဒါမှပုထုဇဉ်လူသားပဲဆိုတော့ကျွန်တော်ဒီရွယ်ရောက်မှအိမ်တော်ပြုတ်လိုက်မယ်ဒီရွယ်ရောက်မှကျွန်တော်ဟိုဟာမိမယူလိုက်မယ်ဆိုလို့ရှိရင်ကဲကျွန်တော်အတအခုထားပါတော့30ဝန်းကျင်ရှိပြီလေ28 29ဆိုတော့ဟုတ်ပြီယူလိုက်ပြီညာပဲမွေးလာမဲ့ကလေးနဲ့เนาะဖြစ်တည်နေတဲ့အရာတွေနဲ့အဆင်မပြေဘူးလေနောက်တစ်ခုကကြတော့ကျွန်တော်တို့အသက်တွေကြီးလာတဲ့အချိန်မှာဒီကလေးတွေကဟိုဘောမူဂျိုလိုက်ပို့ရမယ်အရွယ်ရောက်နေမှာဆိုတော့ဒီကလေးကိုဘယ်လိုလိုက်ပို့မှာလဲဟုတ်လားအဲ့တော့အဲ့လိုပြီးတော့တန်ရုံးစင်မပွားကျင်တော့တာပေါ့ဘာလို့ဆိုဖျားရှင်တော့တန်ရုံးစင်တွေတစ်ခုတစ်ခုဖြတ်နေရတာလေဟုတ်တယ်မလားအဲ့တော့ကျွန်တော်တို့တွေးတက်ဖြစ်ရရှင်းရှင်းလေးဖျားရှင်တော့တန်ရုံးစင်တွေကိုနော်ဟိုကိလေသာတွေကိုလောကီလောကရောအဲ့အကျိုးတွေနဲ့ပေါ့နော်ဟိုသူကရှေ့ဟိုတာလှမ်းပြီးတော့ဒီတန်ရုံးစင်ကျိုးတွေဖြတ်နေတာမမီကျွန်တော်တို့ကအိမ်အောင်ကဲအိမ်အောင်ထပ်ပြုမယ်ဒီမိမအောင်ချစ်တဲ့စိတ်နဲ့တန်ရုံးစင်ဖြစ်အောင်မယ်ကဲမွေးလာမယ်ตัวตาลิ้มมวยมั้ยดีตาลิ้มตะ้งเซนဖြစ်အောင်มั้ยตะมีลิ้มมวยมั้ยตะ้งเซนဖြစ်အောင်มั้ยနောက်ထပ်มวยล่ะมั้ยกะลีบ้องเนี่ยตะ้งเซนจู้ดิมาตัวนี้บลูตั๊บဖြတ်တော့มั้ยไม่ဖြတ်နိုင်တော့ဘူးလीไอ้ဥစ္စာကိုကျွန်တော်ကငေလीကြကျွန်တော်တွေးထားတယ်ကျွန်တော်ကအဲ့လိုတချို့ကျွန်တော်ရှင်မှာလင်မယားနေရင်ဖြစ်နေတာကြည်တယ်အာအဲ့လိုကြီးလားအာအဲ့လိုရင်ဖြစ်တာလားအာတော်တော်ထိုးပါးနေရနားနေရနာမည်တော့ကျွန်တော်မပြောလို့ပါဘူးကျွန်တော်တို့ချင်းကောင်းရင်ကတ်နေတာလင်မယားနေရနမည်ပြောရင်ဟိုဖြစ်မှာလို့အာမိမထမိန်ခွင်းလုံးချွတ်တယ်ယောက်ျားလည်းထမိန်ခွင်းလုံးချွတ်တယ်အဲ့ဒီလိုမိုးနေရိုက်မိုးချိုးရအဲ့ဒီမှာကြီးကအိမ်တော်ပြုတ်ကျင်နေဆိုရင်စိတ်ကိုကျွန်တော်မတွေးတော့ဘာလို့အိမ်တော်ကြီးတခုဟာဘယ်သူ့ကိုမေးမေးတရားမှာ90ရာခိုင်နှုန်းကအိမ်တော်မပြုတ်နေလို့ပဲပြောမှာဒါပေမဲ့အဲ့ကျွန်တော်ဒီစကားပြောလိုက်ရင်အောက်မှာပြောမယ်မင်းဖောက်မမီတက်အလုံးမဟုတ်ပါဘူးကွာမင်းကလည်းငါတို့အိမ်တော်ကြီးတာရပါတယ်မင်းမသိရင်လာမပြောပါနဲ့ဒါပေမဲ့အဲ့ဒါတဆရာကလူလူတွေပြောတာကျွန်တော်မตายရဘူးလို့ပြောတာမဟုတ်ตายရပါတယ်ဒါပေမဲ့ဘတုပဲမေးလိုက်မေးလိုက်အိမ်တော်မပြုတ်နေတော့ကောင်းလေအမေနင်တို့အိမ်တော်ကြောက်ဝင်သိပါလိမ့်မယ်ဒါပဲအကြမလို့တန်ရုံးစင်မပွားတော့တာမဟုတ်ကျွန်တော်လည်းပုထုဇဉ်လူသားပဲစိတ်ချုပ်ထီးရတာပေါ့ကိုကောနဲ့ကိုပြန်ဖြီးပေါ့